တင်းချံကလာရုံပြည့်ရရှိမှာနေပြီးတော့ပြင်ပထွက်ခွာပြီးပြန်လာတဲ့ဝန်ထမ်းအားလုံးဟာဆိုရင်ကွာတာဒင်းဝန်ရမှာဖြစ်တဲ့အတွက်အပီလာ22ရက်နေ့အထိကွာတာဒင်းဆန္ဒကိုရောက်ရှိလာသူပေါင်း400ကျော်ရှိပါတယ်။ ဝန်ထမ်းတွေကိုဒီဘက်မှာကွာနေတို့အပ်တဲ့ဝန်ထမ်းတွေကိုကျွန်တော်တို့ကြည့်ချက်ပို့ပါအဲ့တော့သကွေးကနေရစပြီးကျွန်တော်တို့ဝန်ထမ်းတွေကိုလက်ခံခဲ့တဲ့အခါမှာခု၄00နဲ့900ရောက်လို့သာပေါ့နော်400 900ပေါ့ကျွန်မဟိုစင်ရရနေ့ပိုင်းချိန်ကတော့ဒီခက်မှန်းကြီးက400 900ရောက်အထိရောက်ကျွန်တော်တို့ဝန်ထမ်းတွေလက်ခံထားပြီးရဖြစ်ပါရဲ့ရှင်နေပြီးတော့ကိုဝင်ရောက်လာတဲ့သူတွေကိုကျမကြီးအရာကိုပူ
ကိုဗစ်-19စစ်တနာဝင်တဲ့အဖွဲ့ကအခုလိုပြောပါတယ်။တော်ဦးတင်းတက်ရောက်ခြင်းတချို့တွေကတော့ဒီကွာရန်တိန်းဆိုတဲ့သဘောတရားအရာကိုစိတ်ကျဉ်းချက်ပြီးတော့အဆင်မပြေတာတွေကြီးနေတယ်။ရှီကောင်းရှိမှာပါ။တကယ်အဆင်မပြေတာကြီးလည်းရှိမှာပဲ။ဆိုတော့ကျွန်တော်တို့အနေနဲ့ကတော့တော်ဦးတင်းတက်ရောက်ခြင်းဒါမှမဟုတ်ကျွန်တော်တို့တမားတို့ဒီဘယ်လိုအဆင်မပြေလို့ကူညီပေးသင့်ပါလဲလို့အဆင်ပြေဒီကိုပ
ကိုဗစ် 19 နဲ့ပတ်သက်ပြီးတော့တခွက်တီးပြူလူနာ120ကျော်တွေ့ရှိရပြီးကိုဗစ် 19ကာဝယ်ဆောင်ရှောက်ရေးအတွက်ကျန်းမာရေးဆောင်ရှောက်မှုတွေကိုနိုင်ငံတော်အစိုးရကရောစေတနာဝန်နဲ့အဖွဲ့တွေကပါဝိုင်းဝန်းလှုပ်ဆောင်နေပါတယ်ကျွန်တော်အောက်ကူကလည်းနေပြီးတော့သတင်းပေးဖို့ထားတာပါ